သစ္စာလေးပါးတရားတော်မှာဖျားစတုသစ္စာအာဇာနဲ့တတပေါခဏိနာအာဟုရာမေတ္တာစိတ်တေနာတေတိတုတမန်နိဒါနာပါပကံစတုသစ္စာအာဇာနဲ့တတပေါခဏိနာအာဟုရာမေတ္တာစိတ်တေနာတေတိတုတမန်နိဒါနာပါပကံပဏိတမပေဒနာအဖျားပြာကိုနေရတကြဟောညွန်ပြ၏ဓမ္မကတိကအကျော်စရာတော်ဟုထင်မောကြောချာအရှင်မြတ်ဖရာမယံအရှင်ထံပါဝင်ခါစား၍တရားမြတ်ဓမ္မခံကိုနာယူရန်လိုလားသည်ဖရာတည်းတော်သည်စတုသစ္စာအစဉ်ရတနာအဖြစ်မဟာဖြစ်တဲ့သစ္စာလေးရဲ့တရားမြတ်ကိုအာဇာနဲ့တည်းဟောတိုင်းရဲ့အမှန်ဧကတိတိမြေမသိနိုင်ရကုန်သည်ဖြစ်၍အာဇာနဲ့မခိုင်းလည်းအမှန်ကိုဧကံမေမတိနိုင်ရကုန်သည်ဖြစ်၍တပောခန္ဒီနာအမှားကိုမေအမှန်ထင်၍အမြင်လွဲချောမောဟဟောပြီးမောင်အတိဖြင့်အာဟုရာဒီနိဗ္ဗာန်လမ်းစာကိုမှန်စားလို့မမြင်တာအောင်အမောင်သူကြီးပိတ်ခါစီ၍ဖီစီသမိုးအလီရောကြောင့်တောကရုဏာရခိုင်တဲ့ကြီးထွားအရှင်မြတ်ဖရာသည်မေတ္တာစိတ်တည်နာတန်တရနဲ့တခွင်းကအမှန်ပါခဲ့ခြင်းမမီဟုပွားရှိပါ၏တရာယူဖိတ်မြတ်တာစိတ်ချင်းနိဗ္ဗာန်ပါပကံပြီးခြင်းအမြာပြာအင်းရသာသည်မဟာဗိမ္မာမြတ်နိဗ္ဗာန်သို့ဧကံမသွေရောက်ရှိစေတတ်သောတမန်ရှိပါမည်တစ်ချွဲဝင်မည်သည်သုံးဤသိခာဒေသနာကိုဓမ္မမတန်ကိုတင်းစလဲမေတ္တာစေ၍ပေါ်လေတည်သာဒေသနာကိုတေတေတုတပည့်တော်ဝကရီကိုတကယ်တနာရာဖြင့်အပေလို့မလာရမီအောင်ကေကြရတော်မူပါယံစေတနာတန်တန်နှင့်ခွင့်ပန်လျောက်ထားအပ်ပါသည်ဆရာတော်သခင်ဒေါက်တာအခစီယအရှင်သူမြတ်ကြီးဖရာသာဓုသာဓုသာဓုတိလသတိအောင်နော်သုခပန္တိyeah
Ya mawadami damwadi ta. Tadiyambi Buddha Dranagasami, Tadiyambi Dhammadranagasami, Tadiyambi Dhangandranagasami. Amyaso Yerana, Nyabodha, Manzwa Gogwemi. Amyaso Yerana, Yadama, Manzwa Gogwemi. Amyaso Yerana, Yadanga, Manzwa Gogwemi. Trana Gamanam Ribona. So Panadi Bada. Panadi Bada, we are meeting our Mahiani. Hare Nadana, we are meeting our Mahiani. Hare Masaya, we are meeting our Mahiani. Buddha Wada, we are meeting our Mahiani. Buddha Miraya, we are Maradana, we are meeting our Mahiani. Vigala Vodana, we are meeting our and Mariami. Nisa Gita, Varida, Viduka, Yadana, Malagana, Vivana, Dharana, Manana, Vivana, Dana, we are meeting our and Mariami. Oza Dena, Madena, we are meeting our and Mariami. Metata Hakarina, Sidata, Tavana Putedu, Redova, we are and Mariami. So those of Yazwa, Tadawa, Chanda goes in Yavazi, Uwe Yambi, Kinsen we, Yi Javazi. To John Dwima, to Ain Dwima, to Chen Dwima, to Logan Dwima, to Muya Dwima, to Nagan Dwima, Yadada, Yadiwa, Chanda Gozi Yevazi, Uba Yambi. Kinsen we, Yi Javazi, Tadawa Mandayui, Tiyan Dwi, Shamita Yan Shivazi, Tadawa Kade, Tiyan Ge, Yinyi Janjan Shivazi, Taro Nalong Yo, Jong Dragon, Abong Dodong, Bidin Dodi.
ติดระนีนาเบียดยานังเอาส่วนตัวตัวมาตัวก็ไปยังส่งตระหนักเอาเนตหาตระกวนนวิกาตมาลากระเดียกาโกดันเดียดส่งตัวตีลังโกเจเนียกบาลอุบลตีลังโยมยันตัวตาดูกันกระดวงยิ่งยิ่งส่วนอยู่ยิ่งอัปมาเดนามิมันโยมปมสัมยิ่งยันตัวตีเดียพิษ ตบะกิสานีลงทรงโยกิสานมันมีอาดูโกตัมบันดีดักกุสิโกกับยิบยิสองอาตุดงในยามสีกองตดีอาตุดงอาตุดงอนุทิยานะที่ดีตอนนั้นเราเนี่ยจะทำงานอย่างเช่าเสือมากกว่านี้ ก็จะเด็กๆที่สองต้องยังชื่อเสียงดีคนนี้ก็ส่งลากเวรนี่ที่นี่ก็ส่งลากกองมีมันเป็นเสียงส่วนใหญ่ของลาสันที่เยี่ยมเนาะก็ส่งลากเวรนี่อุโบนี่ครั้งนี้เราทำได้เสร็จแล้วคนนี้เวลาเสกุยจะเน่งเรนี่เนี่ยอย่างคนไหนจะได้จีเจ้ากูมีอยู่เนี่ยยันนั่งคนไหนชอบมาลงมาชีเดียร์น้องในจังใจด้วยมั้งเดี๋ยวเวลาเราอัดทุจริตเราเสียมีย่า เจ้าเนี่ยมาเรียนตรงนี้เนี่ยเสียสิ่งที่เนี่ยต่างกันเนี่ยอารมณ์ดีนี่เนี่ยธรรมดาเนี่ยเนี่ยมาดานเนี่ยนี่เป็นลูกพี่ซึ่งเราเดียร์สกันเลยหอบยาเป็นไหมที่นี่จะบอกเนี่ยหอบยาเจเนสเนี่ยจะบอกเนี่ยสิ่งกรณีที่อายังอาเซซัตโตปัตมาโออับบานกาวเวตุข่าววิหารีสัมมาโอทาร์เดียร์การันติสิอันนี้เดียร์การันติอยู่ด้านซ้ายมือ ปัญญาดีปีวันสีดูดีก็เดียร์กองสีปีวิโรดเดียร์ว่าจะน่าจะยังอ๋อปัญญาดีปีวันสีปัญญาเลยนะปัญญาดีปีวันสีแต่ขณะนั้นดูดีเป็นแม่ในใจเราสิ่งผู้กิสันเป็นแม่ที่กิสันเป็นแม่สิ่งเป็นแม่ลูกเป็นแม่สิจารย์ปัญญาดีปีวันสีดูดีก็เดียร์กองสีปีวิโรดที่ปัญญาดีเดียร์ ที่เดียร์นี่ตัวจริงๆเนี่ยตัวจริงที่ลุยมีสุดที่เดียร์นี่ก็จะน่าจะเอาที่เดียร์มองมีเดียร์ไปเสียมจะได้จะสอบเสียงเสียงเนี่ยดูนั่นนั่นนั่นเอาว่าสิโกจะยาวอ่ะน้องเล็กคลิชิโซโกดังโกดังมังกรมิโยกุโซมิโนสิโกไบเบียธรรมกงโด มังกรมิโยกุโซมิโนสิโกไบเบียตังกาโกโดมังกรมิโยกุโซมิโนสิโกไบเบียวิวาโกโดมังกรมิโยกุโซมิโนสิโกไบเบีย เสียงกงโดมังกรมิโยกุโซมิโนสิโกไบเบียตาโรดียานันจามาเรียมยาตะการมาบังตระกงโดโตมิเดียจึงเกิดสิโกวิญญาณบารีสุเรติโรเซปริตาปองโดดีเป็นสันดากูเน พี่กงเดียกงตั้งกงนี่มีกงพากงเสียดเกินชิโซชิโดดีเจโซดอันสองกงดอนันดาดีโกวันเดชานิเจนีไรยาจิยาไรเอ้ยโตเลตันดูไรตันเลยชุดที่สวาสิโคไรจากงยาตดี มีเป็นเด็ดเด่นดอกเด็ดชนะเด็ดเดียดนายที่ให้เงินเดียดนายใจปัดยาเลยยังกองที่อาศัยปัดเดียดเลยที่ว่าสิเส้นสายเงินนาเรคดียอดสายเงินนาเรคดี
Tavirasa dukhan didi kamedu anna pikhava. Nāyakāsa sato, Pratma upa. Yensa inye narakandi, yosa inye narakandi, Tavirasa dukhan didi kamedu anna pikhava. Uzen yutte karari de, mati karari de pa. Maharasa yato minyi, yensa jendo goli inye, Dibhado dudu di narakandi, masam shoyabu, guyumasayabu. Yosa jendo di li, inye dvado dudu go narakandi, masam shoyabu, guyumasayabu. Kame du utu, kama gidida, kama du nai. อนาปะคะวะงึกกวยจินมะชิโตตะต้อทุตุติเวสินสิทุกขังฉันทาสาติติอะยะเนยะวะเวอีกาลาลีอะเตเนยะทาถ้าเป็นชื่อใจเนาะผู้พี่รอนาเลยติกาลาลีพี่รอประจําประจายุติชินสะอินเนนาระกันติโยสะอินเนนาระกันติตะเวราสะทุกขังเตติกาเมตุอนาปะคะวะติกาลาลีกะ တစုံတယောက်ကတစုံတယောက်ပေါ့ရှင်ပုဂ္ဂလံစအကျင့်ပုဂ္ဂိုလ်ကိုလည်းအင်းကြီးအဲ့ဒီပုဂ္ဂိုလ်မှတပါးသောအခြားသောပုဂ္ဂိုလ်တို့ဒီနာခံရက်ခတိမဆောင်ရှောက်ရဘူးဘယူးမဆင်ရဘူးတဲ့ရောစအကျင့်ပုဂ္ဂိုလ်ကလည်းအင်းကြီးအခြားသောပုဂ္ဂိုလ်ကိုနာရက်ခတိမဆောင်ရှောက်ရဘူးဘယူးမဆင်ရဘူးတဲ့တာတော်တို့သူကသူခံတည်တည်ချမ်းသာစွာနေရတယ်ချမ်းသာစွာအင်းရတယ် ကိုယ်ကလည်းသူများကိုဂယုစိုက်တာနဲ့မခံရဘူးဆိုရင်အဲ့ဒီကွာချမ်းပါတယ်တဲ့ချမ်းသာစွာအေးရတယ်ချမ်းသာစွာနေရတယ်ကိုယ်ကလည်းသူများကိုဂယုစိုက်နေရတယ်သူများဂယုစိုက်တာနဲ့တခြားခံနေရတယ်ဆိုအဲ့ဒီကွာချမ်းချမ်းသာသာမနေရဘူးပင်ပန်းတယ်သူတွေပန်းနေကြတယ်ဆိုတာဘာကြောင့်ပန်းတာလဲဆိုတော့သူများဂယုစိုက်တာကိုခံကျင်နေတဲ့စိတ်ကလည်းပင်ပန်း ကိုယ်ကလည်းသူများကိုယူဆိုင်တောင်ခံကျင်နေတယ်သူများကိုလည်းကိုယ်ကဂယုဆိုင်နေခြင်းအဲ့ဒါဆိုရင်သိပ္ပံမံကိုယ်ကဂယုဆိုင်တာခံကျင်နေတယ်အော်ဂယုလာမဆိုင်ပါလားလာမဆိုင်ပါလားဒီစိတ်ကသိပ္ပံမံသူများဂယုဆိုင်တောင်ကိုယ်ခံကျင်နေတဲ့စိတ်ကပ္ပံမံသူများကိုယ်ကဂယုဆိုင်နေရရင်လည်းပ္ပံမံသူများကိုယ်ကဂယုဆိုင်နေရရင်လည်းဘာဖြစ်လဲပ္ပံမံကြည့်ကြည့်နော်သူများကိုယ်ဂယုဆိုင်ရှောက်ကြည့်
ြည့်တတော်ပင်မန်းအဲ့ဒီစိတ်ကြီးထားထုတ်ထားကြည့်ခဏလေးထုတ်ကြည့်ခဏလေးချမ်းသာတုံမြကရွဆိုင်တာခံနေရရင်လည်းပင်မန်းဘုရားရှင်ကဒီမှာဟောတာတော့ယံယံပုဂ္ဂလံသာအကျင့်ပုဂ္ဂိုလ်ကိုလည်းအင်းကြီးအဲ့ဒီပုဂ္ဂိုလ်မှာတပါးသောချမ်းသောပုဂ္ဂိုလ်တို့သည်နရခတိမဆောင်းရှောက်ရဘူးဘယုမဆက်ရဘူးဆိုရင်လေဒီလိုကတစုံတယောက်ကတစုံတယောက်ကိုယူမဆက်ရအောင်ဆိုသိပြီးတော့ချမ်းသာလာတယ်။တစုံတယောက်ကတစုံတယောက်ကိုယူဆိုင်နေတယ်ဆိုရင်သိပြီးတော့ပင်ပန်းလာတယ်။ဒီကံတာလေးဥစ္စာသဘောကြလို့တစ်ခါတခါယွန့်ချမ်းသာလိုက်တိုင်းတို့ယဟန်ဆိုတော့လေယဟန်လောကဒံပေါ့လူကြတော့လေလူလောကဒံပေါ့တို့ယဟန်ဆိုတော့တခါကမနဲ့ပတ်သက်လို့တခါတခါယူဆိုင်လို့ရင်လည်းပင်ပန်းကယူမဆိုင်ကယူဆိုင်လုံးရင်လည်းပင်မနဲ့သူများကယူဆိုင်ခံခြင်းနေလည်းပင်မနဲ့ဘာလို့လဲကာမေတုအနာပကောကာမဂုံစိတ်နဲ့ကယူဆိုင်ကိုပင်မနဲ့ဘာစိတ်နဲ့လဲကာမဂုံစိတ်ကာမဂုံစိတ်ဆိုတာကဟိုစွစွဝဝကြီးမြို့သမီးတယောက်နဲ့မြို့သားတယောက်နဲ့ဆက်ဆံတဲ့ကာမဂုံစိတ်မျိုးအထိဆိုလိုတာမျိုးမဟုတ်နော်ဆိုကြပါစို့ဆရာတော်ကြီးတပောင်းဆုံးကတ်တယ်ဆုံးကတ်တဲ့အခါမှာတက္ကသိုလ်ကနေအများကြီးလာပြီးတော့ကတ်ကတ်နေတဲ့အခါမှာအခုဆိုရင်ဘောက်တွဲဆရာတော်ဘုရားကြီးတို့ဘာကျုပ်ဆရာတော်ဘုရားကြီးတို့ဆိုရင်လူချသူချနဲ့ဆုံးမဖုံးတော့သူ့ဘာသူဘာကျုပ်ကြီးဆိုရင်ဒီအကြောင်းမှာတရင်တော့လာကြည့်သူအကြောင်းမှာသူ့ခန်းလေးမှာဆုံးကတ်ချင်တဲ့သူကတ်ကတ်ပြီးတော့အနာမလူတွေအနာမကတ်ခိုင်းတော့သူ့ဘာသူပဲဖုံးပေးလိုက်တယ်တော်တော်တက်တော်တက်တာရှိတယ်စဉ်းစားတာရှိတယ်နော်အဲတချို့တက္ကသိုလ်ကနေကြတော့ဘယ်လိုလဲဆိုတော့တခါတခါကိုယ်အတွက်ကတ်တာလားသူများအတွက်ကတ်တာလားဘယ်လိုစဉ်းစားမှလို့ဖြစ်နေလဲဒီဆရာတော်ကဆုံးဖို့ပေးခြင်းနေတာမလားဆုံးဖို့ပေးခြင်းစီခြင်းလားဆုံးဖို့စီခြင်းလားဆုံးစားစီခြင်းလားစားရင်ပြီးရောလေသူဘိုက်ပြီးတော့အောင်သူအာဟာရဖြစ်အောင်ကျန်းမာအောင်အသက်ရှင်အောင်ဘာဒီလိုကတ်တာလဲသူကျန်းမာရင်ပြည့်စုံပြီလေသူအသက်ရှင်ပြည့်စုံပြီလေသူသာသနာအလုပ်တွေလုပ်ရင်ပြည့်စုံပြီခုတော့အလုပ်မို့သူအတွက်ကံမမသိကိုယ်အတွက်ကံမမသိတခါတခါ
ဆရာတော်ကြီးနဲ့မိန်တာပါဘုရားဆရာတော်ကြီးနဲ့တွေ့တော့ဆရာတော်ကြီးအဲ့လိုမိန်တော့ဟုတ်လိုက်တာအနာနေပြီးတော့သူ့နဲ့အတက်တော်တဲ့ဟင်းလေးသူဖုံးပေးမယ်ဆိုကြပါစို့ဦးဇင်းတို့စတခဏကပဲဟင်းလေးရောဖုံးပေးရတာမျှတတယ်လို့ဒီလိုပြောမိတော့တခါတော့မှရအဲ့ဟင်းနဲ့ကတ်တော့တယ်တကယ်မကတ်ဘူးရှေ့ချမောင်တုံးမောင်ဖုံးပြန်မယ်ရှေ့တော်စကပုံလေးကြည့်တယ်ရှေ့ချမောင်တုံးမောင်ဖုံးပြန်မယ်တကမာကြီးကသူ့ကိုယ်တော်တခါချင်းချင်းလေးချက်ပြီးကမ်းပြီးတာချမောင်ရဲ့ကြော်လေးချင်းချင်းလေးချက်ပြီးကမ်းပြီးတာကိုယ်တော်ဖုံးပေးရတာအကြောင်းကျညီတော့တက္ကမကြီးကတ်တဲ့ချမောင်ရဲ့ကြော်လေးချင်းချင်းလေးဖုံးပေးလို့ကောင်းလိုက်တာပေါ့ဖုံးပေးကောင်းတယ်ဆိုတော့တက္ကမကြီးကအဲ့ဒီချမောင်ရဲ့ကိုအခင်းလိုက်ကြည့်လို့စိုက်တယ်နေလိုက်ချမောင်ရဲ့ကြော်နေလိုက်ချင်းစာပဲကတ်ဒီကိုယ်တော်ဒါပဲစားတော့စိတ်ရည်ကျင်းနေလိုက်ကြတော့လည်းရိုးတော့မှာပေါ့နော်ဒီနေ့တမျိုးမရိုးအောင်ကန့်ကန့်ဆိုးတော့ရွာမီးလောင်တယ်တဲ့ရွာမီးလောင်တော့တက္ကမကြီးကကိုတော်တအားကြည့်နေတော့အိမ်မီးလောင်ရင်မီးလောင်ပါစေတဲ့ခြံမီးလောင်ရင်မီးလောင်ပါစေအဲ့ချမောင်ကမီးမလောင်စေနဲ့ငါဘုန်းကြီးကအဲ့ဒါဘုန်းတော်ဘုန်းကြီးတက်ကြည့်တယ်ဘာပြောလဲဆိုရွှေချမောင်တော့မှမောင်ဘုံပြန်ခဲ့ကိုအဲ့လိုဆိုရွှေချမောင်တော့မှမောင်ဘုံပြန်မယ်ကျင်ဘုရားဒီရာသီဥတုလည်းရှိတာပါနော်ခုလိုဆိုမိုးလေးရွာမိုးလေးရွာလာပြီမိုးရွာလာပြီဆိုရင်ဘလို့အရာလေးနဲ့တင့်တော်မလဲဆောင်းဆိုဘလို့အရာလေးနဲ့တင့်တော်မလဲလေဆိုဘလို့ရာလေးနဲ့တက်တော်မယ်တာမြုတ်ကအဲဇရီးတွေဆုံးဖုံးပေးနေတယ်ကံတော်မတွေဝိုင်းကြည့်ကိုလေးလက်တွေလိုပါပဲကြည့်ကြည့်နေနေအတူလဲဟင်းတစ်ခွက်ခတ်လာတယ်ကိုလဲဟင်းတစ်ခွက်ခတ်လာအဲဆုံးကတဲ့သူတယောက်တည်းဆိုတော့အဆင်ပြေဒီ90ယောက်မြန်ဝိုင်းနေပြီဆိုရင်ဟိုတယောက်ကလည်းကြည့်ဟိုတယောက်ကလည်းကြည့်ကိုကတက်တော်တဲ့ကိုမျက်လုံးထဲမှာကြည့်နေတယ်တက်တော်တဲ့တခါတခါသွားကြညံ့နေတယ်ဟိုသွားမဝါနိုင်တဲ့အခါလေးရှိတယ်တခါတခါသွားကောင်းတော့မမဝါနိုင်တယ်သွားတခါတခါနာနေတဲ့အခါမျိုးနဲ့ကြုံရင်ပြုတ်ပြုတ်ပြောင်းပြောင်းလေးဝါမယ်ပေါ့နော်ကိုနဲ့တက်တော်တဲ့ဟင်းလေးကိုထည့်ပြီးတော့ဖုံးပေးလိုက်တယ်အဲ့ဒါအနားကြည့်နေတာဟင်းဆိုရင်လေထည့်ပြီးတော့ဖုံးပေးခံရတဲ့တခါတော့မှအဖို့ဝမ်းမြောက်တော့ဩငါထည့်တဲ့ဟင်းလေးဖုံးပေးတယ်ဟင်းဝမ်းမြောက်တော့အဲ့လိုဝမ်းမြောက်ရင်တော်တော်အဆင်ပြေအဲ့ဒါသူဟင်းမနိုင်မိဘူးပေါ့လေတစုံတယောက်ကဟင်းကိုကိုကမနိုင်မိအမှတ်တမဲ့ဒီတိုင်းညံနေတယ်အဲ့ဒါကနားနဲ့ဆုံးကတ်တာနော်ဆရာတော်အဲ့ဒါဆုံးကတ်တာနော်ကပ်ပြီးကုသိုလ်ရပြီနော်ဖုံးပြီးတော့လည်းကောင်းတာပေါ့အကြောင်းအလျော်စားမဖုံးပြီးမိလေကိုကုသိုလ်ရရပြီဒါပဲဖုံးပြီးတော့လည်းပုံပြီးတော့ဝမ်းမြောက်တာနားကြည့်ထင်တယ်အဲ့ကောင်မကြီးချက်တဲ့ဟင်းဆိုသိပ်ဖုံးပြီးတော့ငါချက်တဲ့ဟင်းဆိုလိုက်ကုန်နိုင်အဲ့ဒါမက်စီတာဝင်နောက်လုံတော့ကုသိုလ်နော်လုံတော့ကုသိုလ်နော်ပြီးတော့ဘယ်သူကဝင်နောက်တာလဲဆိုတော့စိတ္တမေဇီကဝင်နောက်တာအဲဆုံးနေအင်းနေတခါတခါသာဆုံးလေးလာထည့်ပေးမလို့လုပ်တယ်ဒီကပြည့်စုံနေပြီပြည့်စရာတော်ကပြည့်စုံနေပြီဆိုရင်ဩပြည့်စုံပါပြီပေါ့အဲသူစိတ်ထဲထင်နေတဲ့အထင်ကငါတို့ထည့်ပေးရင်တော့ဆုံးအောင်လည်းမခံတော့ဘူးကိုယ်ကကိုယ်နောက်ပိုင်းတက်သွားပြီစားစားမစားစားလာထည့်ပေးရင်ရင်းနေလိုက်တော့တော့မဆုံးရှင်တော့ကြတမျိုးဖြစ်တော့အဲ့တော့ပါချုပ်ဆရာတို့ပြန်ကြီးနဲ့ဟိုတကတွေ့တော့ဆရာကြီးကအဲ့လိုမိန်တော့ဆရာကြီးပြောတာဟုတ်လိုက်တာအခုဆရာတော်ပြန်ကြီးတွေကတော့တက္ကသိုလ်မတွေရှိတောင်းတော့ဆုံးမဆုံးတော့သူ့ဟာသူပဲသူ့သူဖုံးပြီးကတ်ဆရာရှိတဲ့အကန့်ခံတဲ့အကန့်ခံပြီးသူ့ဟာသူတင့်တော်တယ်ဟင်းဖုံးပြီးတော့နော်ပြောချင်တာယဟန်တဲ့တက္ကသိုလ်မတော်မှဂိယုဆိုင်လုံးပြီးဆိုရင်နေစားချက်တော့နော်ရှင်စားအင်ဂျင်နာရခန္တီရောစားအင်ဂျင်နာရခတိသာရဝတ္တယနာနေကြပါရဲ့မြတ်တဂါရမအပေါင်းတို့ကောင်းတို့ယံပုဂ္ဂလံစအရှင်ပုဂ္ဂိုလ်ကိုလီအင်းရင်အဲ့ဒီပုဂ္ဂိုလ်မှာတပါသောအခြားပုဂ္ဂိုလ်တို့သည်နရခေတိမဆောင်းရှောက်ကြဘူးဘယုမဆိုင်ကြဘူးဆိုရင်တဲ့ဒုက္ခံတိတိချမ်းသာစွာနေရတယ်သူများဘယုမဆိုင်ဘူးဆိုရင်ချမ်းသာစွာနေရတယ်တဲ့ရောစံအရှင်ပုဂ္ဂိုလ်ကလည်းအင်းရင်ချမ်းသာပုဂ္ဂိုလ်တို့ကိုနရခေတိဘယုမဆိုင်ရဘူးအဲ့လိုဆိုရင်လည်းဒုက္ခံတိတိချမ်းသာစွာနေရတယ်တို့များဂိယုဆိုင်တာလည်းမခံဘူးဆိုရင်ချမ်းသာတာနေရတယ်။နော်။ကိုယ်ကလည်းတို့များကိုဂိယုဆိုင်မနေရဘူးဆိုရင်ချမ်းသာတာနေရတယ်တဲ့။တို့များဂိယုဆိုင်တာလည်းမခံခြင်းဘူးဆိုရင်လည်းချမ်းသာတာနေရတယ်။တို့များကိုယ်ကဂိယုဆိုင်မနေရဘူးဆိုရင်လည်းချမ်းသာတာနေရတယ်။တို့များဂိယုဆိုင်တာခံခြင်းနေတယ်ဆိုလို့ရှိရင်တော့ချမ်းသာတာမနေရဘူး။ဘုရားရှင်တို့များဂိယုဆိုင်တာမခံဘူးဆိုချမ်းသာတယ်။တို့များကိုလည်းကိုယ်ကဂိယုမဆိုင်ဘူးဆိုရင်ချမ်းသာတယ်ဒီလိုပြောနေတော့တို့ရကြတော့ကြောင်းပြန်ဖြစ်တယ်။အမြန်ကြီးဆိုင်တာကိုခံကျင်ဘုသူတို့ကယူဆိုင်တယ်ဘုသူတို့ကယူမဆိုင်ဘူးလို့ဖြစ်တယ်။တခါတခါဒါလေးရွေးကြည့်လိုက်ရင်ဩဘုရားရှင်ပြောတာဟုတ်လိုက်တယ်။
ที่กิ้วใส่ขันเนี่ยกิ้วใส่ด่าเนี่ยกิ้วใส่ขันเนี่ยอะไรกันมาล่ะสิกับวันเดียวแต่ละกิ้วใส่มาขันเนี่ยแต่ละที่สิกับเป็นแม่น้าล่ะไอ้ดำเนี่ยสิ่งที่มันน่าสิ่งที่สิ่งที่เป็นแม่ตัวตัวก้อนนี้มาเป็นแม่จิ๋วบ้านทำงานที่ปีจันทร์เลยส่วนใหญ่ประตูออกมาเลยกิ้วใส่ขันกิ้วประตูกิ้วใส่ด่าออกมาเลยมาขันเนี่ยอะไรส่วนใหญ่ชนะบ้านเนี่ยส่วนกลางไม่ดูน้ำไปกลางมาตรงเนี่ยตู้เสียจะส่งเรียนดูจันทร์เนี่ยสิ่งเนี่ยแต่ประตูออกมากิ้วมาใส่ตู้เสียจะส่งเรียนดูจันทร์เนี่ยสิ่งเนี่ยแต่ตู้เมียกิ้วใส่ด่าเราไม่ขันเนี่ยตู้เมียเลยกิ้วใส่တောင်းအိယဝတ္တယအယမေတ္တာနဲ့ကိယူဆိုင်တယ်ကရုဏာနဲ့ကိယူဆိုင်တယ်မုဒိတာဥပက္ခနဲ့ကိယူဆိုင်တယ်ဆိုတာကိစ္စမရှိဘူး။ကာမဂုဏ်စိတ်နဲ့လူကျင်တဲ့တစုံတရားလူကျင်တဲ့စိတ်နဲ့ချင်းကပ်တယ်။သူကိယူမဆိုင်ရင်လည်းစိတ်ဆင်းရဲတယ်။နော်။ကိုယ်ကသူများကိုပဲကိယူဆိုင်ဆိုင်သူများကိယူဆိုင်တာကိုပဲခံခံနော်။ကာမေတုအနာဘက်ကတစုံတရားလူကျင်တဲ့စိတ်နဲ့ကိယူဆိုင်ပြီးဆိုင်ကိယူဆိုင်ခံရတယ်ပြန်မှန်းကိယူဆိုင်နေရရင်လည်းပြန်မှန်း။ကုသကလုံးရှုပ်သွားတာပဲ။ရှင်းလား။ရှင်းနေတယ်။ဥစဉ်အိုက်ကာလာလေးယူပြီ။အော်ဟုတ်လိုက်တာဟုတ်လိုက်တခါတခါအဲ့ဒါလေးယူနေစိတ်ချမ်းပါ။ဒါကြောင့်ဒါလေးယူပြီးပန်းသမ ्या တွေပြီးပါစီ။အဲ့ဒါယူရင်မပန်းတော့တခါတခါဒီစိတ်တွေကပြန်မန်းတာပဲ။သူများကိုကြီးစိုက်ချင်နေရတဲ့စိတ်ကြီး၊သူများကြီးစိုက်တာကိုခံနေရတဲ့စိတ်ကြီး၊သူလူတွေပိုးဆိုးတာပေါ့နော်လူလောက။ဒီကြီးစိုက်ချင်နေတဲ့ကြီးစိုက်ခံနေတဲ့ခံချင်နေတဲ့စိတ်ကတော်တော်ပြန်မန်းတယ်။တတိထားကြီးဇနီးမောင်နှံရှူတော်ကြည့်မလား။ပြီးပါတဲ့တန်သမီးရှူတော်ကြည့်မလား။မေဆွေသင်္ကန်းရှုတော်ကြည့်မလားကာမေတုအနာဘကောကာမဂုဏ်နဲ့ကိယူဆိုင်ခံခြင်းတွေပြောတယ်မေတ္တာနဲ့ကိယူဆိုင်ခံရတာဤချင်ကရုဏာနဲ့ကိယူဆိုင်ခံရတာဤချင်ပြီးပါနဲ့သံသမီးတော်မှာမေတ္တာနဲ့ကိယူဆိုင်တယ်ဆိုမှဆိုမေတ္တာမစစ်ဘူးပြီးပါနဲ့သံသမီးမေတ္တာမစစ်ဘူးနော်တချို့ကမေတ္တာစစ်တယ်ထင်တာတချို့တချင်းနေထဲမှာမေတ္တာစစ်တို့ဟူသည်ရှောင်ပြူးရလည်းမရှိရစေဤချင်ပါလေမစိုးနဲ့မစိုးနဲ့မေတ္တာစစ်တို့ကုသည်ဖြောင်းပြူးရလည်းမရှိသမဲကိုပေါင်းတို့အချင်းများမဲစရာစရာဘာမှမေတ္တာမရှိဘူးမေတ္တာစစ်တို့မေတ္တာစရာပြီးလိုက်တာပြီးပါပြီမေတ္တနာမေတ္တာရောဆောင်ပြီးပါနဲ့သာသမီတော်မှာဂေဟတိတပေမာအိမ်သူအိမ်သားတိဟူသောတနာရှိသေးတယ်မေတ္တာမရှိဘူးတကယ်မေတ္တာစစ်စစ်ကပြီးပြီးသွားရင်ပြီးသွားရင်သူတွေးထွေးလိုက်တယ်ဆိုကြပါစို့တွေးပြီးသွားရင်အဲ့တည်းပြန်ပြီးတော့လူချင်းစိတ်ဖြစ်သေးလားပြန်မြူခြင်းစိတ်ပြန်ပါဇတ်ထဲမှာထည့်ခြင်းနဲ့စိတ်ဖြစ်တော့မေတ္တာရဲ့သဘောကဒါတရိယာဇက်ကနေဥပမာပေါ်လို့ပြောလိုက်တာမေတ္တာရဲ့သဘောဘာမှမလိုချင်ဘူးပြည့်စက်ချင်ပြည့်ပြီးသွားရင်သူ့ဆရာလေးတွေကိုဆုံးကတ်တယ်သူ့တန်ခါတော်တွေကိုဆုံးကတ်တယ်ဖုံးပေးပြီးသွားရင်ပြီးသွားရင်နော်အဲဆုံးဖုံးပေးပြီးသွားလို့ရှိရင်ငါတို့ပေလူတွေလာပြီးတော့ကျေးဇူးတင်စကားတွေပြောမှာပဲငါတို့ဘလို့ပါလုတ်ပြီးမှာပဲစတဲ့အဲ့လိုတွေရှောက်ပြီးနေအဲ့ဒါမေတ္တာမဟုတ်တော့။နော်မေတ္တာစင်တာပြီးတာတက်တက်။မေတ္တာကို definition ဖွင့်တော့ဟိုအတိပ္ပယ်တွေဖွင့်တော့အများကြီးအင်္ဂလိပ်လိုလည်းဖွင့်လာလို့ရှိတယ်ဗမာလိုပါဠိလိုစသည်ပေါ့နော်။မေတ္တာဆိုတာပြီးတာမေတ္တာအစိတ်ကပြီးတာ။တဏှာကြက်တော့ကြာရှူခြင်းနော်တဏှာရှူခြင်းဟိုဟာလေးတွေ fitness fit တာလေးတမီးလေးဖိချစ်လာချစ်တယ်မချစ်ဘူးချစ်တယ်ပြည့်တော့ကြာတယ်ချစ်ဖို့ပြောရင်သဘောမကျဘူးအဖေကြီးနဲ့မင်းတို့ကိုချစ်တယ်အဖေကြီးကိုချစ်တယ်ဆိုသဘောကျတယ်မင်းကြီးကိုချစ်တယ်ဆိုသဘောကျဒါမေတ္တာမစစ်မေတ္တာစစ်တာပေးပြီးတိုင်းပြီးသွားရင်နော်ကိဟတိတပင်မလို့စစ်တကယ်တစုံတရာကိုလိုချင်တဲ့စိတ်နဲ့များတစုံတရာကိုချင်းကပ်နေပြီဆိုရင်တိတ်ပင်မှန်ဦးဇင်းတို့ကျေးဇူးတော်ရှင်ဟိတရာဘုကောင်းဆရာပြည့်ဦးဇင်းတို့ငငယ်ဆုံးမှာသူကြည်ညိုရင်စိတ်ကသာဟိတ်ဟန်မလုံးနဲ့မကြည်ညိုလဲတင့်စိတ်ချင်းဝမ်းနဲ့မနေနဲ့သူကြည်ညိုလဲတင့်စိတ်ချင်းလွန်ကဲမပြောနဲ့သူကြည်ညိုညိုမကြည်ညိုရှင်းပြပုံမှန်ကျင့်တာဥစ္စာတော့သိကြတယ်သူကြည်ညိုရင်စိတ်ကသာဟိတ်ဟန်မလုံးနဲ့တချို့ကသူများကြည်ညိုအောင်သူများအထင်ကြီးအောင်သူများလေးစားအောင်ဟိတ်ကြီးဟန်ကြီးလုပ်ပြီးတော့သူကဟန်ဆောင်တာပင်မန်းလာဘူးဟန်ဆောင်တာရည်ရည်မခံဘူးလေခဏလာကိုယ့်ရဲ့အင်ကိုစိတ်ကောင်းနူးညံ့အောင်ဒီမွေအောင်ကိုယ်မူရန်နှုတ်မူရန်ကချင်းညွယ်ဝယ်ဆောင်တဲ့ကိုယ်မူရန်ချင်းညွယ်ဝယ်ဆောင်တဲ့နှုတ်မူရန်ချင်းညွယ်ဝယ်ဆောင်တဲ့စိတ်မူရန်ဖြစ်အောင်တနေ့တည်းကကိုယ်စိတ်ကလေးကိုကိုယ်နှုတ်ကလေးကိုကိုယ်ဆောင်ရှောက်ပြီးထိမ့်သိမ့်ကြည့်တဖြည်းကိုယ့်ကိုချင်းညွယ်လေးကိုယ့်ကိုချင်းညွယ်သမ ्या ချင်းညွယ်ရောမချင်းညွယ်နေကိုယ့်ကိုချင်းညွယ်သမ ्या ချင်းညွယ်ပြီးသားကိုယ်ကမကြည်ညိုရင်တည်းများဆိုတော့တော်တော်မတိချောင်းနော်
tu chi nhau nhà sĩ cả ta hết hàm mà lâu mày cho hết chi nhau như lâu bây giờ chi nhau lưu bé phía bên nhà mình chi nhau mà chi nhau lên tới xây thành hoa nem này này cho bữa đó mà chi nhau xong hoa nem này làm mà cái cố lâu tàng cố lâu ấy cố lâu vậy chi nhau ra được đâu được đi ra được đâu được khó lắm à à bữa đó mà chi nhau lâu bữa đó chi nhau để sau sau bây giờ ấy đi xây thành chi này ấy xây cả bên này tu chi nhau nhà sĩ cả ta hết hàm mà lâu mày tu mà chỉ nhiều lần tết xây thế hoàn nên mà đi này, tu chỉ nhiều lần tết xây thế lo cái mà biểu này, tôi nhớ chỉ nhiều ông chỉ nhiều khán đạo mà ngã lý ra khán đạo mà ngã ông như nào mà ngã đủ đời đạo mà ngã sinh đi đạo với sự đạo nhá, biểu này, tu chỉ nhiều nhiều mà chỉ nhiều xin biểu bốn mạng chết, cố lâu đã cố lâu này, ai mà chỉ nhiều số đời được quá lâu mà này được biết, tu học được bốn mạng, chỉ nhiều đời được là bốn mạng quá lâu bốn mạng lâu này. Lúc bọn mà lâu tất cả hơn sống này là sẽ nào xin xin mặt khảo nó giá hâm sinh nhật tôi sẽ biết nào đi xa đi vụ dạ xíu này tất cả đồ xây chán mà bán đi nóng đi đó nó có dây dụ đề cả là lý xí đi nà bà đi đàn huy lô mà đi nà bà hô đô lô nóng dạ hô lại đi nà bà đi đàn huy lô mà đi nà bà đi đàn gà đà gà đà à đà nô và á huê khí à gà đà ni à gà đà ni xa tama para karana ba 50 lo chin na pridan durwa do yi wi lo ma ni mi mi abo ma le yo so so ga ga pyo chan la de saka yo ti ko na a we khi ya ma ji ma na sai we ma ywe ma pya kha ga ao mi sin chin ywe ma li ya tu mya ya ko bo ma le yo so so ga ga pyo chan la de saka yo ti saka chan ni shi de de a na ri ko ma ji ma na sai ma ma ywe ma pya kha kha ao mi sin chin ywe ma li ya đau mà chân đi sinh ra bây giờ bây giờ ngao bây giờ bây giờ bây phụ nữ ngao bây giờ bây giờ suy ra mà biết càng càng ông mới sinh như bây giờ mình nên để u mà mang bi thằng nào mà đâu bi thằng này sinh cũng nhận đồ để đồ à cũng nhận đồ bi thằng này đi sinh đi rồi khi nào thâu chi bây giờ khán giả thì làm nhiều khi nào thâu chi bây giờ chi lại khán giả này chi lại khán giả này đâu để làm nhiều mà chân này để phụ nữ ngao bây giờ bây giờ bây giờ khi nào thâu khán giả thì làm nhiều mà đâu để ပရိသန္တရဝါတို့ဤဝီလောမာနိမိမိအဘောမလျောသောသောကံကြောကြနာတဲ့စကားယုံတွေ့ကုန်နာအဝေခိယမခြင်းမနှက်စိတ်ဝေမယွေမပြတ်ခါကောင်းအောင်မင်းစင်ခြင်းယွေမနေယအဲ့လိုစင်ခြင်းနေပြမနာဘောဒီစိတ်ကနော်ပရိသန္တရဝါတို့ဤကတံကတံပြုဟံမပြုဟံအယယဟောကောင်းမောမကောင်းမောတွေ့ကုန်နာအဝေခိယအလုံးတကုပြုပြွေကြည့်ရှုစင်ခြင်းယွေမနေယ သူများကောင်းလားမကောင်းလားသူကဘယ်လိုလူလဲသူကဘယ်သူပဲသူပဲချမ်းသာသူများအကြောင်းလိုက်ပြီးတော့အလုံးကြီးတစ်ခုတည်းပဲဂယုဆိုင်ပြီးတော့နေမနေနဲ့အဲ့ဒါဆိုရင်လည်းပြင်းမှန်းနေတို့ဘွားတွေပြင်းမှန်းကြရင်အဲ့ဒါလေးဒါရှောက်တယ်မပြင်းမှန်းကြရင်ဘာမှမကောင်းတဲ့မတဲ့နဲ့ကိုယ့်လိုကိုယ်လိုပြီးဟမ်သူများအကြောင်းကောင်းနေရှင့်တယ်ပြင်းမှန်းတာတချို့ကသူများအကြောင်းကောင်းနေရှောက်တယ်သူများအကြောင်းရှောက်ပြီးတော့တ
Adanova awakeya gadani agadani sa Adanova bibidani gadani sa Yuado mudo golagong Agadani sa Yuado mudo golagong Awakeya aludegu yugi vijishu sinchi yai Kupaloya male Kupamaloya ule Kude yijizon loha pale Kubiso ganji wantu de putwe Tamano ji wantu de chana wantwe အဲ့ဒါကကိုယ်အတွက်ကိုယ်လုံးတဲ့ကျန်တာလေးရှောက်ပြီးတော့ကောင်းတဲ့ထင်တယ်ကိုမအရေးကြီးလုံးအောင်မဲ့သူတွေအရေးကြီးဖြစ်ရှင်ရမယ်ကြံစည်နာလေးညာရှိတယ်ဗာကြံစည်နာလေးဆိုရင်ကုမိုးတွေဦးတဲ့ကြံစည်နာတို့အကြောင်းလာမယ်ဒီကြံစည်နာကိုကောင်းဆုံးဖြစ်ရှင်ရမယ်အခုမနာသေးဘူးနားတဲ့ကြံစည်နာတွေတို့အကြောင်းလာမယ်ဒါတွေဖြစ်ရှင်ရမယ်တနေ့ကျရင်တရားမယ်တင်းမင်းနဲ့ရင်ဆိုင်တဲ့အခ
မရှိသေးဘူးလေဒါပဲကွာဆင်ခြင်သုံးသပ်စဉ်းစားမေးများရှာသူများကောင်းလားမကောင်းလားရှောက်တွေးမိတယ်သူများကောဘာပြောတယ်ဘာမပြောတန်းလေးနဲ့ရှောက်ပြီးတော့တွေးမနေနဲ့လေကိုကြီးပေါင်းတို့တဲ့အောင်ချမ်းသာအောင်တော့လောကုတ္တရာလည်းကြီးပေါင်းတို့တဲ့ချမ်းသာအောင်ဒါပဲစဉ်းစားနော်ကိုယ်ကိုပြန်သုံးတယ်ငါဘလောက်ကောင်းခဲ့ပြီလေငါဘလောက်မကောင်းလဲကိုယ်ကိုသုံးတယ်ကောင်းတာတွေ့ရင်မှန်ကြည့်တယ်လို့ပဲတဲ့အညီကြီးတွေတွေ့ရင်ဖယ်ရှားကြည့်လိုက်နော်
但在那里对人我们要问他起来原先但他妈不让他那里有什么叫不叫他里有谁讲的那不得到为了满年那不得到个大个大个大的话为给呀个大你啊个大你啊不得到的话为了满年里面不不能用说说刚刚就讲那里是刚有这个那阿维基亚没见没那是因为没有没见看看奥秘神经没得呀不知道那路啊对疙瘩疙瘩比我们比我爷爷好高某某高某的个那阿维基亚路的苦比有比有继续神经没得呀阿德诺瓦秘密达尼疙瘩尼萨比我多么多个了高阿疙瘩尼萨比我多么多个了高阿维基亚阿路的苦比有比有继续神经没耶路不过我不能叫做的哥哥你别说了我的别说了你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 别说都得了高点不被门前屋这样高点被人搬到庙里地方是不被门前屋搬到庙里地方的声音那不得当个大个来都没有过过我们来用手到刚刚表达的是他有的我们今天的谁妈妈比较我们比较看看我们的声音比较我们的那是我们被门我们在那里被门都得了碰了两个碰了吗我的车底下的车南派里的车南方里的车我里的车底下里的车车把人家的里的都那么高了都高一样的我们要把表达把表达给杀的阿拉也贴吧，伢罗，你呢？地方的嘛，记得伢哩，我们罗拉哩的贴不来，这里都不来，没事了些。哦，东路讲，都讲了，地带，我们罗拉也贴不来，行吗？都伢哩也够，我们罗用苏州刚刚表来的，这还有这个，没见没那谁嘛没必要，没必要看看，我们新人比没得呢，阿拉说，我别问我身上的新人呢，别问你。那都要讲了嘛，讲了，阿达我呢，都记得苦都为苦有生个，少老么呢呢？那那么多嘛，阿达你们身上为呢，苦比说万几万都得熬，那多么几万都得熬，老几来吃熬，老古人来吃熬，就是我们农民们呢，我就没让你们老老开的呢，就是让你们老老开的呢，就是让你们老比比啦，老阿弟啦，一面的精神的，一面的精神，一面的龙眼的。阿路比比啦，阿路阿弟啦，古不老讲的嘞，古不老不讲嘞，不讲那讲阿路没讲比，提讲木木的，我们往那撇撇，是不是？古讲那古先生，那古把古的计划做了，路路提的是，喏，那是什么？慢慢的，慢慢的提比的强了。第六看乌鸦的是嘛？都比较鲜活的。先生，一年那日干的，要啥一年那日干的，那为啥啥都看地里干面都那不干完？像不过来见不过过来一年的不过嘛的话那像不过来的那个人看的给我们三样我们上小样我阿拉是都看的成长到了你呀的过来都没有给我们三样我说的成长那小三见不过过来一年见到不过来那个人看的给我们三样我们上小样我说的都看的成长到了你呀的过来都没有给我们三样我看啊过来都没有给我们三样说的成长的我平常现在是这个老毛病了都没有给我们三样没看呀都没有给我们三样看的呀呀新月的都没有给我们三样呀呀新月的都没有给我们三样没看过来都没有给我们三样说的成长的我们就掉了这个路边的时候比较多点像新的偏心过了面到底是用江的电动偏心到底是用江的电动的路偏心过了面面的给路对路线偏心我对象是空无墙比较小来前这一天呢我说叫我就第二面很满意的偏心转了偏心转了偏心我对象都给你记比较出租的偏心太浓无比偏心是空无墙我家比较小一些先培养先培养都没有给有谁的看你爱变慢的过后都没有给有谁的都没有给有谁的变慢的是为了先培养没得培养
ဘာနဲ့ပြုစိတ်တာလဲဆိုတာမကုန်နဲ့အဲ့လိုမိတ်ပြီးတော့အရှင်ဘုရားအဲ့ဒီဂယုစိတ်ဂယုစိတ်တဲ့သူဒီဂယုစိတ်နုံးလို့ဂယုစိတ်တာခံခဲ့ပြီနန်းတော်ထဲမှာရှင်ဘုရင်အဖြစ်ရတော်တရားရဲ့မောင်တော်အဖြစ်ဂယုစိတ်တာခံခဲ့ပြီပြီးတော့အဲ့ဒီဂယုစိတ်တာတွေကိုကြောက်လို့အရှင်ဘုရားထွက်ပြေးတယ်ဗျာတောထွက်သွားတယ်တို့ပြန်တော့ထွက်သွားတယ်နော်အကုန်လုံးဝိုင်းကယူဆိုင်ပြန်လည်းကယူဆိုင်အမြန်လည်းကယူဆိုင်မောင်းမမိတန်တရားလည်းကယူဆိုင်ရတော်တရားလည်းအထူးကယူဆိုင်အဲ့ကယူဆိုင်တာတွေပြန်မှန်းလို့ဆိုပြီးတော့အရှင်ဘုရားတောထွက်သွားတယ်တောသွားပြီးတော့အခုအရှင်ဘုရားဒီပရိသတ်ထဲကိုဒီပရိသတ်ကိုအကြောင်းလို့အရှင်ဘုရားတောထဲထွက်သွားတယ်အခုဒီပရိသတ်ထဲပြန်ဝင်လာတယ်ဘုရားဘာကြောင့်ပြန်ဝင်လာတာလဲလို့ဒီလိုမေးတယ်လို့ဆိုကြပါစို့ရရှိရင်ဂယုစိတ်တတ်တဲ့လူရဲ့ဈာန်ထဲမှာနေပြီးတော့ဂယုစိတ်ခံရတာပြန်မှန်းလို့ထွက်သွားတာပါ။သူကလည်းသူရောဂယုစိတ်ရတယ်။ပြန်မှန်းလို့တိုင်းသူပြည်သားတွေဂယုစိတ်ရတယ်။ရှင်ဘုရင်ဆိုတော့အကုန်လုံးဂယုစိတ်ရတယ်။ပစ္စည်းဥစ္စာကိုဂယုစိတ်ရတယ်။နောက်ဇနီးဖြစ်တဲ့ရတော်တရားကိုဂယုစိတ်ရတယ်။သားလေးဝေးတော့ရောင်းလာလေးပါဂယုစိတ်ရအောင်။အဲ့ဒီဂယုစိတ်တတ်ဂယုစိတ်ရတဲ့အရာတွေကိုစိတ်ပြတ်ပြီးတော့ထွက်သွားတယ်။သူများတွေကသူ့ကိုဝိုင်းပြီးတော့ဂယုဆိုင်နေတယ်။သူကလည်းဂယုဆိုင်နေတယ်။အဲ့ဒါတွေကိုစိတ်ပြက်ပြီးတော့ထွက်သွား။အခုအရှင်ဘုရားတော်တဲ့ထွက်သွားပြီးတော့ဓာရီကိုကြောက်ဓာရီလန့်ပြီးတော့တော်တဲ့ထွက်လာတယ်။အခုအဲ့ဒီတော်တဲ့ကနေဒီပြိဋ္ဌာန်တွေပြန်ဝင်လာတယ်ဗျာ။ဘာဖြစ်လို့များအရှင်ဘုရားကကြောက်လို့ထွက်သွားပြီးတော့ဒီပြိဋ္ဌာန်ကြောက်တဲ့ဒီပြိဋ္ဌာန်တွေဘာလို့ပြန်ဝင်လာတာလဲဗျာ။လို့မေးမယ်လို့ဆိုကြပါစို့။ဘုရားရှင်တို့တစုံတယောက်ကဒီလိုမေးရှောင်းလိုက်တဲ့ဆိုကြပါစို့။ဆိုတဲ့ရင်ဘလို့ဖြေမလဲဆိုဟုတ်တယ်ဒီပြိဿကြောက်လို့ထွက်သွားတာသူကလည်းပြိဿကိုယူဆင်ရတယ်ရတော်တရားလည်းယူဆင်ရတာအဖေဖြစ်တဲ့သောရဏမီးလည်းယူဆင်ရတယ်တိုင်းသူပြည်သားတွေလည်းယူဆင်ကြတာမင်းစည်းစိမ်တွေလည်းယူဆင်ရတာဒါတွေကြောက်လို့ထွက်သွားသူကယူဆင်ရတာနော်သူများကကြတော့လည်းရတော်တရားလည်းသူ့ကိုယူဆင်တယ်တိုင်းသူပြည်သားတွေလည်းချစ်ကြတယ်မောင်မမိတ်တန်တွေလည်းချစ်ကြတယ်သူများယူဆင်တာတွေခံရလို့ပင်မလို့လို့ဒီပင်မနဲ့တန်းအခန္တိုင်လို့သူထွက်သွားတယ်ကိုကဂယုစိတ်တာပင်မန်းလို့သူထွက်သွားတယ်သူများဂယုစိတ်တာခံနေရတာလည်းပင်မန်းလို့သူထွက်သွားတယ်ဘုရားရှင်ဟောတာတော့ကိုကဂယုစိတ်နေရင်လည်းပင်မန်းနေဂယုစိတ်ခံနေရင်လည်းပင်မန်းနေလို့ခေါ်တယ်နော်တို့ရတကယ်တမ်းကြတော့ဂယုစိတ်ခံနေရတာကိုကြိုက်တယ်တော်တော်များများမကြိုက်ဘူးလားကြိုက်တယ်ဂယုစိတ်ခံနေရတာကိုကြိုက်တယ်အဲကြိုက်နေတဲ့ကအဲစိတ်ကတို့ပင်မန်းနေမှာဘုရားတော်ကဘာကိုဘယုမဆိုင်ဘူးဘယုဆိုပြီးတော့တစုံတရာခံကြည့်အဲ့စိတ်ကတော့ပြန်မှန်းသွားတာနော်သူ့ဘာသူတစုံတရာကပိတ်ကြည့်ရွံ့ရွံ့လေးကြည့်လိုက်တယ်သူကြည့်တဲ့ပုံကဘယုမဆိုင်တယ်ဆိုလို့ပါလို့အမဲကြည့်ရတော့ပါသွားပြီးတော့အကြည့်မှတော့ဘယုဆိုင်ခံကြည့်တယ်တို့ရနော်သူကြည့်တဲ့ပုံကဘယုမသူ့ဘာသူကြည့်တဲ့ဆိုလို့ကြည့်မှာပေါ့အဲ့ဒါတော့သူမကြည့်ရဘူးငါဘယုမဆိုင်တယ်ဆိုပါလို့သူမျက်လုံးအားနေတဲ့သူဆိုင်တတိထမ်းကြည့်မျက်လုံးအားနေတဲ့သူကြတော့မျက်လုံးကအားနေတယ်သူကယူယူကြည့်လို့မရဘူးမျက်မှောင်ကုတ်ကြည့်ရတယ်။ဟောငါကဂယုမဆိုင်သူမျက်မှောင်တော့ငါကုတ်ကြည့်လိုက်တည်းလေ။တော့ကတော့သူ့ဘာသူမျက်လုံးအားနေလို့ကိုယ့်ဘက်ကထင်မြင်တာထင်ပြီးတော့မြင်မြင်တာမြင်ပြီးတော့ဆွဲကျင်တာဆွဲပြီးတော့ဖြစ်ကျင်ရင်ဖြစ်သွားတဲ့ဒီစိတ်တုပ္ပုရိစိတ်တွေတော်ဆိုးတယ်နော်အတူတူကိုယ်ကိုဖြစ်တတ်တယ်နော်အဲ့ဒါလေးတွေရှောက်ပြီးကြည့်ရင်ကျင်တယ်ဩော်ဒီလိုဖြစ်တတ်တဲ့သဘောပါလားဒီလိုဖြစ်တတ်ကြပါလားလို့တိတိလာအဲ့တိလာတဲ့စိတ်ကတော်တော်ချမ်းသာတာပဲအဲ့တိလာတဲ့စိတ်ကမပင်ပန်းတော့မသိပင်ပန်းဘူးအန္တမြတ်ကြီးဒီကြောင့်အကြည့်ရေလို့တော့တရားရှင်ကဒီဂယုစိတ်တဲ့ပြိတ္တတ်တွေကိုဂယုစိတ်ခံလို့ထွက်သွားတယ်ဂယုစိတ်ခံတာကြောက်လို့ထွက်သွားတယ်သူကိုယ်တော်ရဲ့လည်းဂယုစိတ်နေရတာပြန်မှန်းလို့ကြောက်လို့ထွက်သွားတယ်ဘာလို့ပြန်ဝင်လာတာလဲဆိုတော့ဂယုစိတ်တတ်တဲ့ကိလေသာတွေသူတဏ္ဍာမှာရှိနေလို့ဂယုစိတ်တဲ့ကိလေသာတွေသူတဏ္ဍာမှာဘာဖြစ်နေလို့လဲရှိနေလို့သူကလည်းသူများကိုဂယုစိတ်တဲ့ကိလေသာသူမှမရှိဘူးလားရှိလားသူများတို့ဂယုစိတ်ခြင်းတဲ့ကိလေသာတွေသူတန်တန်မှာမရှိဘူးလားရှိလားအဲ့စိတ်ကပင်ပန်းနေတာနော်တောထဲမှာသွားတယ်ဒုက္ခရစီယာ6နှစ်ကျင့်တယ်ဘုရားဖြစ်သွားတယ်ဘုရားဖြစ်ပြီးတော့ပရမဟောဆုံးဟောပမာတရင်သုံးတို့ပါရဏတိပါလိဒီနေ့တော့မှအပြည့်ကြွရင်းနဲ့ပြန်လာတော့စဉ်းစားပြီးဩဘုရားရှင်ကပရမဟောဆုံးဟောဆိုတာပါရဏတိမှာဟောဆိုတာပါလားလို့ဟောဆိုတော့ကျောင်းနေပါရဏတိမိဂရောင်တော်ထဲမှာကနကုရီတိုင်ကျောင်းဆိုတာရှိတယ်။ဟိုနေ့ကဥစဉ်တမဟောတဲ့နရိယဥပဒကကျောင်းနရိယဥပဒကမတည်ခင်လေးကဘုံပိမယ်ယူနေပြီမှာပေါ့တယ်ကျောင်းတူတဲ့အတွက်
ไอ้จองชื่อไอ้จองอ่ะนอกไปจะมาดูได้พระองค์ก็ว่าสรุปเป็นตัวจองสอบดูได้สรุปบรรลุมาไม่ใช่ตายมาไม่ใช่ทีโลไว้พระองค์เห็นแต่เป็นอ่อนนี่ไหลโหนี่ไหลตีนี่ไหลเนี่ยจองสอบลงไปไม่ใช่อีสาวะกิงงาวะยะหันนาดีไปวาสุลาภิเนี่ยเตยตองค์นี่กระทรวงลาภิเนี่ยพญาพิเตยตองค์นี่วาสุลาภิเนี่ยเตยเอาได้ไม่ใช่จังหรอกพระองค์นี่ก็ก็เตญญะตัตตะบันพิณน้องนี่วัปปะปริยะมานะอัตติตะนี่ตะวาสิตัตตะบันพิณ นัตตะลักขณะโตหอดมา5ล้านมียานาဖြစ်သူတို့ရဲ့ယန္တာဖြစ်ပြီးသိပ္ပံကြီးတပတ်လောက်ကြာတော့မှာသူယန္တာသရုတ္တတို့ပေါင်းပါတယ်ယန္တာသရုတ္တနဲ့ပေါင်းပါ50နှစ်လေးရောက်ရောက်သူတို့တရားဟောဟောပြီးတော့သူယန္တာသရုတ္တကနန္ဒုဇံကတဲ့ဒုက္ခဇာတရဲ့တာဟောကနန္ဒုဇံကတဲ့ဒုက္ခဇာတရဲ့တာဆိုတော့ အိမ်ကြွပြီးတော့အမှဖျားရှင်သရဏဂုံသုံးပါအမှပြီးတာဘုဒ္ဓံတရဏဂိသံမိတမံတန်ခါတရဏဂိသံသရဏဂုံသုံးပါဖျားရှင်ရဲ့သာသနာမှာအရင်ဆုံးတည်တာအဲ့ဒီဒုသုဇာတာဆိုစနီးပေါ့ရှားသာသရုတ္တကတော့ဥပမာယန္တာဖြစ်သွားရင်အဖေဖြစ်တဲ့သူရဲ့ဒုသုဇာတာဒုသုဇာတာလို့စနီးပေါ့နာပေါ့ရှားသာသရုတ္တရဲ့အဖေရှားသာသရုတ္တရဲ့အမိ ဘုဒ္ဓံတရဏဂိသံမိတမံတရဏဂိသံမိနံတရဏဂိသံတရဏဂုံသုံးပါသူတို့အရင်ဆုံးတည်တယ်။ဘုရားရှင်နောက်တောင်းတိစံတော်အကြောင်းမှာတရင်သုံးတယ်တော့ငါဘုရားရဲ့သာသနာမှာတရဏဂုံသုံးပါအရင်ဆုံးတည်တာအဲ့ဒီဒေါသုဇာတာလို့ဇနီးမောင်နှံဆိုပြီးတော့ဣတိတေပြီးတယ်။ဒါတရဏဂုံသုံးပါတည်တာဒါတရဏဂုံသုံးပါတိတရဏပေါ့။တရဏဂုံနှစ်ပါးအရင်ဆုံးတည်တာကြတော့ တို့ဘုရားဖျားဖြစ်ပြီးတော့တရားသုံးခုနဲ့ကဆောင်းလာပြီနဲ့ဘုရားဖြစ်ပြီးတော့တတ္တထာဏခန္ဓာ3တုံးတရင်သုံးပြီးတော့ရာဇာယနတတ္တဟာလင်းလို့မအောင်ပါတရင်သုံးနေတော့တို့တပုဒ္ဒနဲ့ပဏိကတို့ရောက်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 ရ
တဏ္ဍကောင်ဘဏ္ဍပါလဲနပါနာတန်ခံတဏ္ဍကိစ္စမီမပေးနိုင်ဘာဖြစ်လို့တန်ခံမြင့်မပေါ်သေးပဲဘုရားသူကလေးပြန်ပြည့်ပြီဆိုတော့ဘုဒ္ဓတဏ္ဍကိစ္စတရားသူကျင့်ထားတဲ့တရားဆိုတော့တမန်တဏ္ဍကိစ္စတန်ခံတဏ္ဍကိစ္စမီတန်ခံမပေါ်သေးအဲ့ဒီတရားသုံးခုနဲ့ကစုံလမ်းကြီးအဲတရားသုံးခုနဲ့ကစုံလမ်းကြီးနဲ့ဘုရားဖြစ်ပြီးတော့တရားဖြစ်ပြီးတော့9949ရဲ့နောက်ပိုင်းမှာတပုဒ္ဒနဲ့ပါဠိကတော့ဒွေဝါစိကသရဏကိုပြီးတာဝါစုံလမ်းကြီးနေကြမှာပါဏနတိဣတိပရဏမေကရာကိုတော့လည်းမှာပစ္စဝကိကာဟုတရားဥဒ္ဓမစကြဟောတော့အဲ့ဒီတော့မှသရဏကိုသုံးမပြီးလို့ရတယ်တန်ခါအဲ့တော့မှပေါ်တာဟောအဲ့ဒီမေကရာတော့လည်းမှာသရဏသုံးနေတော့မကြခင်စောစောသုဇန္တာတို့ဘုရားရှင်ကိုလာပင့်တော့သူသားယတ္တသရတ္တကိုရှာရင်လည်းအိမ်စောစောပင့်တော့ဘုရားရှင်အမတရားဟောတော့တဏ္ဍကောသုံးပါအဲ့တော့မပြီးဘူးဘုဒ္ဓတရဏကိစ္စပြီးဓမ္မတရဏကိစ္စပြီးသံဃတရဏကိစ္စပြီးဘုရားသာဝတိတရင်သုံးတော့ငါဘုရားရဲ့တန်ត្រာမှာတဏ္ဍကောနှစ်ပွားအရင်ဆုံးတည်တာရွှေရကုန်သမိုင်းရာဆိုင်ဇမပြီးရတဗုဒ္ဓနဲ့ဗာဠိကတို့ပဲဘုဒ္ဓတရဏကိစ္စပြီးဓမ္မတရဏကိစ္စပြီးသံဃကောနှစ်ပွားရာအဗျာရဲ့သာသနာမှာအရင်ဆုံးသရဏဂုံသုံးပါးတည်တာကတော့စောစောကတောသူဇာတာတို့ဇနီးပေါင်းတာပဲဆိုပြီးအီတဲပွဲပြီးတယ်တဲ့ပြောလို့လားဘုရားဒုက္ခရစီရဲ့ချုံနေခြင်းနဲ့ဒီကရောင်မှာကြောင်းစောက်လူတွေတူမရှိဘူးဒီတိုင်းတစ်ပင်အောင်အစဉ်ပြောဆိုလို့တရင်တော့အမတော်ဝဆိုပြီးတော့မှဝါကျွတ်တော့မှစရဏဘိကွေတေတိတာယံလို့ကြီးထက်ကြဘုဇနာဟိတယတတဝတိအကျိုးစီးပွားရှိအောင်ဘုဇနာဒုက္ခယတတဝတိချမ်းသာအောင်ဓမ္မတိတိထတရားဟောကြဆိုတော့မှအဲ့လိုခီးထွက်တာရဟန္တာ60လောက်ဖြစ်သွားတယ်။တချောင်းဒီခီးတချောင်းနှစ်ပါးမပေါ်နဲ့တစ်ပါးပဲသွားတယ်။ဘုရားရှင်ကသူ့ဘုရားကြီးပဲပြန်ကြွဥရဝေလာကတ္တဗာခေယကတ္တဗာနေတကတ္တဗာကတ္တဗာညီတော်ရှင်တော်ဟောပြီးတော့မှရာဇကြွကြွပြီးတော့မှတို့ကပ္ပိလောကကြွတယ်အဲ့ကမ္ဘာလိုကြွားတဲ့အခါမှာစောစောဆွေတော်မျိုးတွေပြန်တွေ့လာပြီ။ဆွေတော်မျိုးတွေပြန်တွေ့တော့သူ့မှာဂယုဆိုင်သက်တဲ့ကိလေသာ။သူကဂယုဆိုင်ခြင်းတဲ့ကိလေသာသူ့တဏ္ဍာမှာရှိသေးရဲ့လား။မရှိတော့။သူများဂယုဆိုင်တာကိုခံကျင်တဲ့ကိလေသာကိုသူ့တဏ္ဍာမှာရှိသေးရဲ့လား။မရှိတော့အဓိကကိလေသာအမှွေတာ။အဓိကကဘယ်သူကအမှွေတာလဲ
ရှင်စံရင်းရင်းနာရကံဒီရောစာရင်းရင်းနာရကံဒီသာဝေရာဇာသူကံဒီဒီကောင်းမြတ်တို့အနာတခွာကာမဂုဏ်ကိုကျင့်တဲ့ကိလေသာအဲ့ဒီစိတ်ကတို့ဝေတာဥစဉ်မဖြစ်ဖြစ်တော့ကိုယ်တဏ္ဍာမအဲ့စိတ်ခဏခင်ခဏချမ်းတာအခုဒုဒ္ဒနာမအဲ့စိတ်ခင်းနေတယ်နော်ခဏခင်ခဏလေးချမ်းတာလေနော်တရားနာပြီးဒီစိတ်ကပြန်ဝင်မှာခဏဝင်ခဏခုဒီကုန်တော်တော်နောက်တယ်တရားရှင်ဘုရားဖြစ်တော့ တရားတော်မှုနဲ့ကဆောင်းသမီးနဲ့ဘုရားပြတ်တော်အရင်ဦးဆုံးဥဒန်းကျွင်းရမနာတာဥဒန်းဝဆတာဥဒန်းဆိုတာလောကကျွင်းရတာမနာတာဥဒန်းဆိုတာစိတ်ကကျွင်းရပြလို့ကျွင်းရနေဆိုရင်သူဇာတိတွေစိုးစုံနေတဲ့ကုသိုလ်လက်ဆောင်စာအုပ်ထဲမှာစာမျက်နှာ 2 စာမျက်နှာ9မှာအရင်ဆုံးပါတယ်ဥကျင်းဦးဆုံးစာမျက်နှာမှာပါတယ်အနေကဇာတိတန်တန်တန်တဝိတံအနိပိတံ ကာကရကဒိတောတိပုဏ္ဏကေယနာကဟတိသဗ္ဗန္တိပတုကံပေကကကုတံဝိသေကတံဝိသေကာရကတံစိတ်တံတဏ္ဍံခယမစ္စကာအရင်ဆုံးကျွင်းရတာအဲ့ဒါပဲဥဒန်းကျွင်းရတာဟာဘောအမျိုးစောတန္တရာဒုက္ခတွေနေခဲ့တယ်တဲ့ခုနှစ်ခုနဲ့ထက်ကထက်ကဒုက္ခတွေဒုက္ခဇာတိခုနှစ်ခုနဲ့ထက်ကထက်ကဖြစ်တာတဲ့အကိန်းတကိန်းကိုအချိန်ကြီးမောင်းအောင်ဖြစ်တာတဲ့ အဲ့ဒါဘလို့ကြောင့်လဲဆိုတော့ဇာတိပရိသန္တိနေတဲ့ဒုက္ခမွေးတယ်မွေးတော့ဦးတယ်နာတယ်တည်တယ်မွေးလိုက်တည်လိုက်မွေးလိုက်တည်လိုက်ဖြစ်နေတာလက်သေးရှာတာမတွေ့ဘူးတဲ့ကိုဒီနေ့ခါကာရကတိတ်ကြောင့်ဒီခုနကေယနာကဟာတိတွေ့ပြီတဲ့တဏှာရောက်ကြလက်သမားမင်းလက်ချက်ကြောင့်ဆိုတာငါတွေ့ပြီတဲ့ဒီလိုတွေ့တဲ့အချိန်နေစပြီးတော့တပ္ပဧဖာတုကဘက်ကခါကုလည်းဝင့်တည်ခဏခန္ဓာကိုယ်အင်းခန္ဓ
คุกเข่าเสียงเนาะบล็อกไลน์ดีกว่าเฟซบุ๊กสกานเนี่ยจะเป็นบล็อกไลน์ตะนาวบล็อกไลน์ไหมวิบากนะกระดานสิ่งใดตะนาวในขยันไม่ใส่ละตะนาวตัวมันลงมาไม่ใช่หรอกตะนาวในลงมาไม่ได้ใส่ละลงมาตัวเนี่ยเชี่ยหน่อยลงมาตัวเนี่ยเขี้ยหน่อยตะนาวบล็อกไลน์ได้ตะแกเรียบบุกุยเรียบตะนาวบล็อกเลยดูเรียบตะนาวมาบล็อกไหนอยู่ไหนตะนาวเพื่อนตัวนั้นเนาะตอบีเพื่อนเนาะกูอ่ะเปลี่ยนพี่แล้วกูเล่นบ่กันน่ะกูอ่ะฟอลโลว์นี่เลิกคลิปนี่ดูแล้วก็ฟอลโลว์ตะกะตะกะกูตะกะมาเรียจ้องเพจนี่อัดเจอกูไม่ลุกได้ลุกคลิปนี่ด่าละหุบด่าหุบด่าเปลี่ยนกูเราไม่ลุกได้แต่ตัวกูจะละกูก็เลยเปลี่ยนไม่ลุกได้ตัวคลิปนี่เปลี่ยนจ้ะพี่อ่ะสิทีโลตันตระจินเลยแก่แต่ธรรมยอกจักรธรรมเนี่ยเล็ดเฉ็ดจ้องอะซะเราไม่ติดคู่ปี้ปี้ในเนี่ยเนี่ยซะพี่จ้องมิ้นหงาลงอ่ะซ่อมหลบไล่ปี้เด้ทีโลอุดันจ้วยတရားရှင်ရဲ့တန်တန်မှာအဲ့ဒါတွေလုံးဝမရှိတော့ကာမေတုနောက်ဘက်ခေါ်ကာမဂုဏ်တွေ့တော်တဲ့စိတ်တွေဘာမှမရှိတော့အဲ့ဒီတွေ့တဲ့စိတ်ကတို့ဒုက္ခပေးတာသူများယူဆိုင်တောင်းလိုချင်တယ်သူများကဘာယူဆိုင်ချင်ဘာနဲ့လဲကာမဂုဏ်နဲ့အဲ့ဒီကာမဂုဏ်လွတ်ထားပြီးတော့မေတ္တာကရုဏာမုဒိတာအဲ့ဒါနဲ့သူများကဘာယူဆိုင်နေဘာချင်ချမ်းသာသူများယူဆိုင်တာခံနေရရင်လေမေတ္တာကရုဏာမုဒိတာနဲ့သူချမ်းသာအဲ့ဒါမှမဟုတ်ဘဲနဲ့ကာမဂုဏ်လိုချင်တဲ့စိတ်နဲ့ဆိုရင်တော့ကိုကသူများကိုပြူးဆိုင်နေရရင်လည်းပြမန်းသူများကိုပြူးဆိုင်တာခံနေရရင်လည်းပြမန်းသူတို့ကောင်းပြီးပန်းသမားတွေတည်ကြပါစီဘုရားမြတ်စွာသန္တနာပန်းလာခဲ့ပြီအခုလည်းပန်းနေပြီနော်ခဏလေးပြပြပန်းသမားတွေတည်ကြတယ်ဆိုရင်တကယ်ချမ်းသာကြတယ်ဆိုရင်ကိုကိုသူများကယူမဆိုင်ချင်ဘူးဆိုရင်ချမ်းသာတယ်ကိုကလည်းသူများကိုယူမဆိုင်ရဘူးဆိုရင်ချမ်းသာတယ်။သူများကယူဆိုင်တဲ့မခံခြင်းနဲ့သူများကလည်းဂယုမဆိုင်ခြင်းနဲ့ပါနေလဲဆိုရင်တဏှာနဲ့တဏှာနဲ့ခရမစ္စကကာမေတုအနာပကောကာမဂုဏ်လိုခြင်းနဲ့စိတ်နဲ့တကယ်တမ်းကျတော့လေတို့အဲ့စိတ်ကလေးခဏလေးဖယ်ထားကြည့်ခဏလေးချမ်းသာတယ်နော်ခဏလေးဝင်ခဏလေးပြီဒီကောင်တော်တော်ဒုက္ခပြီနော်အဲ့ဒါတဏှာနဲ့မြအဲ့ဒီစိတ်ကလေးတဏှာနဲ့မြဝေးကြည့်တကယ်ချမ်းသာဖန်သမားတွေပြည်တယ်အဲ့စိတ်ခဏဝင်ခဏမူလောင်တတိထာကြီးစီပိုင်းနဲ့ပတ်သက်တဲ့ကိစ္စဒီမွေကျမ်းမာကြီးဘယ်ကိစ္စလဲဖြစ်ဖြစ်တခါတခါတို့ကလူကြီးရပင်မန်းနေဆိုနာခဏကောအိယာတယ်မတော်တော်လေးနဲ့ပြောနာသူကသာနာစိတ်ကမြင်မနာပဲနဲ့စိတ်ကိုရှောက်ခိုင်းဟိုးရှောက်ခိုင်းရှောက်ခိုင်းရှောက်ခိုင်းတရားအထုတ်တယ်ဆိုတာစိတ်ကိုပြီးတော့နာပြီးတရားနဲ့နေခိုင်းလိုက်တယ်ဒီခဲ့တော့ချမ်းသာတာပေါ့တရားရဲ့ချမ်းသာမတွေ့သေးတဲ့သူကတော့ဒါအောင်ပင်မန်းနဲ့ထက်တာနော်တရားချမ်းသာတွေ့တဲ့လူကြောင့်အိုးချမ်းသာလိုက်တာချမ်းသာလိုက်တာဒီတရားကလည်းဟောပြတာဘုရားလက်ထက်က
ဒီကြရကလာဟောပြပေါ်သူခဝိယနေဇာတဖျားရှင်နုပိယမြတ်မှာတရင်တုံးနေတော့နုပိယတရားဝိဉ္ဇဉ်ဆိုတာရှိအမှန်ချမ်းသာစွာနေတဲ့ဗတ္တိယမတိဆိုတာရှိချောင်းရောက်တော့မင်းတိနဲ့အတူတို့ဟိုဒေဝတာတို့ရှင်အာနန္ဒတို့အနုရုဒ္ဓတို့ဗတ္တိယတို့စသည်ဝိတ္တရဟန်းတို့ပြည်တာနောက်သူကယဟန္တာဖြစ်တော့ရှင်အာနန္ဒတို့ဗန္ဓဂရဟံစသည်သူ ยานน่ะဖြစ်သွားတဲ့အခါမှာသူကတပည့်အောင်မှာထိုင်ပြီးတော့ချမ်းသာလိုက်ထားချမ်းသာလိုက်ထားချမ်းသာလိုက်ဟောသူခံဩချမ်းသာလိုက်ရချမ်းသာလိုက်ဒီလိုညီးနေဘာဖြစ်လို့ညီးတာလဲဆိုတော့ရှင်ပင်ရောတော့ရှင်ပင်ဖြစ်ပေမဲ့စီးတဲ့ဥစ္စာတွေပြည့်စုံနေတယ်သူများကမမြန်လာတိုက်ခိုက်မလားဆိုတဲ့စိတ်ကအမြဲပူနေတယ်ဟောငါတိုင်းကြီးမှာအစဉ်ကြီးပါမလားတိုင်းပြည်ကလည်းဘယ်လိုများအော်နေပြီလဲဟဲ့ဘာတွေ
ตัวเมียก็กลัวผิวใสจนได้สิกก็เลยตุตันนะมาฉอกไปเลยตัวเมียผิวใสดาวคันนี้ได้สิกก็เลยตุตันนะมาฉอกไปเลยฉอกไปเลยไปเสร็จแล้วตุกบัดดิอ่ะอ๋อตัวช้ําตาตัวอีกบัดดิอ่ะบัดดิอ่ะรู้ๆล่ะเลยสรุปอตุตุยันอยู่จ้ะชินบัวเนาะชินบัวเนาะ สาวนี่ปูว่าได้ตันตุกิตาอะตุปูว่าได้หัวปูว่าเตียปูว่าน่ะวะอะกูชินเมียนบงอ่ะนี่ถั่วไปแล้วยะหันอยู่ได้อาคาชันเตียนอัธรเย็นเนี่ยยะหันน่ะผิดตัวไปปอยะหันน่ะผิดตัวไปบ้ามาตุมาอปูไม่ใช่หรอกอ๋อทุกข์อ๋อฉันตาเลยซ้ออ๋อทุกข์อ๋อฉันตาเลยล่ะดีโดเว้อุเรียนอยู่เย็นนี่แหละตัวแกญาณนี่อ๋อทุกข์อ๋อฉันตาเลยซ้ออ๋อทุกข์อ๋อฉันตาเลยล่ะ ตะเกษินน่ะจีนน่ะเสียนนี่แหละกองดูเว้ยชื่อดิชื่อว่าไอ้กิสสาหิของเนี่ยแท้อ่ะบ้าหลอกกูเลยมั้ยดูมุสสะสะยีดิโอกิสสาดิติกิสสาเนี่ยไอ้แท้อ่ะเจ้ามากูอ่ะกูเตียนอลุกเลยลงเลยบ่บ้ามากองเนี่ยไม่แท้หรอกยะสายสาวกูเลยไปกองเนี่ยไม่แท้อยู่ยะเลยนะมาซุนซาจองตั้วไล่ไปจองกองยังตั้วพุงไปกองเนี่ยไม่ตัวแท้ไม่แท้ไอ้กองยังมาถ่ายได้กูรอแท้กองยังมาแท้ได้กูรอแท้ อันนี้เป็นสังฆาจีนายสังฆาไม่ใช่เส้นเดียวสังฆาจีนายเส้นเดียวอันนั้นมันนึกอะไรอุ้งเส้นเดียวเป็นตีได้กูไปเชียงเจนี่เลยกูไปเชียงยองโซยทัดตาอยู่เดียร์แทนแล้วโซยทัดเดียร์แทนแล้วกูไปเชียงโนยากูอี้ยังมัวเนี่ยอี้ยังมัวแล้วกูวันนี้ก็ไม่ได้เปลี่ยนมานะช้าเชียงเนี่ยมานะแล้วกูขนาดกูขึ้นหน้ามีอะไรติดมาท่าน ทุกคนเทียนทุกคนเป็นมันเช็ดทุกคนดูกันทุกคนตมุริยาทุกคนดูกันทุกคนตมุริยาเสกุดูกันเสกุดตมุริยาเตะขาเตียนดูกันเตียนตมุริยาตะทองดูกันตะทองตมุริยาเมชิดูกันเมชิตมุริยาเปียดูกันเปียตมุริยาส่งดูกันส่งทุกคนด้วยใจทุกคนเป็นเนาะกูพงลิ้นยันดูเลยเสียบตมุริยาเปียดูกันเสียบตมียาพงลิ้นเปียวจ้า ตัวเมียพงศ์นี่เดียวจ้าตัวเองนะตัวเมียพงศ์นี่ยิ้มสู้นี่นะตัวเองตัวเมียพงศ์นี่เปล่าเนี่ยตัวเองบ้าไม่เป็นกูมาไม่ตัวเองอะไรกูพงศ์นี่เดียวจ้ากูพงศ์นี่เดียวจ้าตัวเองกูพงศ์นี่ยิ้มสู้ได้โอ้กูพงศ์นี่ยิ้มสู้ได้ว่ะกูพงศ์นี่ยิ้มสู้ได้ว่ะตัวเมียนี่เปล่าหรอกกูเล่นป่าเลยกองลงตัวกูตัวเอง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 ตัว
ตารวเตยนันนิจาวะเรญญะตะกะนะวะปองตระกะนุตะเกเวสีเลฉันตะจินะกูเลฉันตะจินะสุยินเนเชนปุคคะละสะอะเจมุคคะโกลีอิญญะริปุคคะมาตะวาฉันตะปุคคะโลติณะระคันติมะส่องช่อยาวะกะยุไม่สะยาวะสุยินทุกขันติติฉันตะสะอิยะนิยะมะวะ ယောဇဉ်အကျင့်ပုဂ္ဂိုလ်ကလည်းအင်းကြီးချမ်းသာပုဂ္ဂိုလ်တို့ကိုနားရခံပြီးဂယုမဆက်ရအောင်မဆောင်ချောင်ရအောင်ဆိုရင်တာတော်တို့ဒီသူကံပြည့်တဲ့ချမ်းသာစွာအိယာနေရပါပြီ။ကာမဂုံကာမိတုကာမဂုံကိုမက်ပြီးတော့လူကျင်တတ်မဲ့ပြည့်တဲ့စိတ်တွေနဲ့တော့အနာပကောငဲ့မနေနဲ့တွဲမနေနဲ့ဂယုဆိုင်မနေနဲ့ကာမဂုံငဲ့တဲ့စိတ်နဲ့ကုကသူများကိုဂယုဆိုင်ရင်လေကိုစင်ရတယ်။ကာမဂုံကိုငဲ့တ
သူလည်းဆင်းရဲတယ်ကိုလည်းဆင်းရဲတယ်။နောက်ကောင်းမကောင်းငဲ့တဲ့စိတ်မရှိဘဲနဲ့ကိုကလည်းမပြောင်းဘူးမဆိုင်ဘူးသူများကိစ္စတောင်လားမခံနိုင်ဘူးဆိုရင်အလွန်ချမ်းသာတယ်တဲ့။အဲ့ဒီစိတ်နဲ့ပတ်သက်ပြီးတော့ပင်ပန်းမှုမဖြစ်တော့ဘူးတဲ့။အာလုံးပန်းသမီးတွေပြေးကြပါစေ။နော်။တခါတခါတို့ဒီစိတ်ကခက်တယ်လို့ဒီလိုချင်းစီးတယ်စီးတယ်ပါစေ။မနေ့ကကိုတို့ဘက်တယောက်ဒီမှာဒီလိုချင်းလာစီး။ဒီလိုစီးပြီးတော့အိမ်မှာလည်းအငယ်ဆုံးပေါ့အငယ်ဆုံးပြီးပါလေလိုလိုက်ထားတဲ့ဒါပေမဲ့သူကိုယ်တိုင်တော့ရှိတယ်အိမ်မှာတော့အငယ်ဆုံးဖြစ်တယ်အဲ့ဒါဒီမြေတိလိုက်ရှင်တွေကဒီမြေဆရာလေးတွေကသူပြီးပါတွေကလာတယ်ဗုဒ္ဓဘာတွေပို့သွားတယ်အဲ့လာပြီးတော့ဆုံးလေးဘာတွေပို့ညနေပိုင်းလာပြဖြစ်တယ်ပေါ့သူ့အရင်လူတွေတရားအောင်မှမလာလို့ဆိုအရင်ပြဿနာပတ်ရှာသူ့သမီးလို့ထင်ပြီးရဲ့လားသားသမီးအဖြစ်လုံးဝဆုံးလို့လိုက်တာလားဘုရားစီလာပြီးထိုးထားတာလားပြစ်ထားတာလားသူ့အလိုပဲပြစ်ချင်လို့ကြားရစီခဲ့ရအောင်ပြောရဆုံးစမ်း။ Yeah ဒီစိတ်ပေါ်တော့ကျူးစိတ်ခံနေတဲ့တည်းစိတ်ဒီစိတ်ဝင်လိုက်တာနဲ့ပြန်လာ။ဟောဖီးရတော့ကျူးတစိတ်နဲ့လာပြီးတော့ဗာလေးပူစီခြင်းနဲ့လာတွေးစီခြင်းနဲ့ပုစံလေးပူစီခြင်းနဲ့ပုံလေးပူစီခြင်းနဲ့ဒါမျိုးပေါ်နေ။ဟိုကရောက်လည်းမလာအောင်ဒီစိတ်ကသူ့ကိုပြန်မှန်းတယ်။သူဒီမှာတရားထိုင်နေတယ်ထိုင်မရအောင်။သူဒီမှာဖျားဆာရွတ်နေတယ်ရွှေလဲငိုးနေတယ်ဘာဖြစ်လို့လဲဆိုတော့သူများတိလန်းရှင်တွေကြတော့တဲ့သူတို့မိဘတွေရလာပြီးတော့ပုတ်တွေပါတွေပြီးတယ်သူစီလာပြီးတာမတွေ့ဘူးဒီမုတ်ကိုငဲ့နေရအောင်နော်ဘာအရင်ခံတော့ကာမေတုအနာပခပါဒီယူစိတ်ခံနေတဲ့စိတ်အဲ့ဒီစိတ်ဆုံးလို့လိုက်ပါဟာကိုယ့်လိုကိုယ်လုံးနေပြီးတာနော်ဘလောက်စားစားဒီဘိုက်တလုံးစားပါပဲဘလောက်နေရတရားကြောချစားနေပါပဲဘလောက်ဝေးရဝေးရတကူစားနေပါပဲဘလောက်နေရနေရဒီဒီတကူစားလေးပဲနေရတယ်နော်အဲ့စိတ်ခဏလေးဖယ်ထားကြည့်ခဏလေးချမ်းသာဦးစင်းမအဲ့စိတ်ခဏလေးထည့်ကြည့်အဲ့စိတ်ကခဏလေးပြန်မှန်းတယ်သူဆရာလေးတွေဘယ်လိုပဲဖြစ်ဖြစ်ဒီစိတ်ခဏလေးထည့်ခဏလေးပြန်မှန်းတယ်ခဏလေးခွာကြည့်ခဏလေးချမ်းသာတကယ်ချမ်းသာခြင်းနဲ့ဆိုရင်ခဏလေးခွာနိုင်ရမှဒီနဲ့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 ရတယ်တော့အကြာကြီးခွာနိုင်ရတော့ဆရာကြီးနိုင်ဘုရုဇင်ဖို့တော့မလွယ်ပါဘူးတောင်းတော့လျှောက်ခွာဖို့ခဏခွာကြည့်အကောင်ခဏချမ်းသာခဏဝင်အကောင်ခဏဒုက္ခပေးဒေါသလေးဒုက္ခပေးတာပေါ့အဲ့တမစီရကျုပ်ကပြီးတာပေါ့မာနလေးသူကပြီးတာပေါ့နော်တဏလေးယာကဒီစိတ်ကြီးသူကပြီးတော့နေပေါ့အဲ့စိတ်ခဏလေးကြည့်ဒီခဏလေးချမ်းသာအနှစ်ချုပ်နေတယ်ပြောလိုက်ချင်တယ်တကယ်ပဲပန်းသမားတွေပြည့်ကျင်နေဆိုရင်သူများကိုလည်းကိုယ်အကူမဆိုင်ချင်တယ်တဏနဲ့နော်သူများကိုစိတ်တာနဲ့အခံချင်တယ်တဏနဲ့နော်တကယ်ချမ်းသာချင်တယ်ဆိုရင်သူများကိုကိုယ်အကူစိတ်ချင်တယ်ဆိုရင်မေတ္တာနဲ့ကိုယ်စိတ်ချင်တယ်နော်ကရုဏာမုဒိတာဝိပက္ခလေသူများကိစ္စိုက်တာခံနေတဲ့ဆိုင်နဲ့မေတ္တာကရုဏာနဲ့ဆိုင်နဲ့ဘာမှပြန်မစရာမရှိစိတ်ဆိုးစရာမရှိနော်စိတ်မကောင်းဖြစ်စရာဝမ်းနေစရာမရှိကာမေတုအနာပကောကာမကောင်ငဲ့ကွက်တဲ့စိတ်နဲ့ဆိုလို့ရှိရင်သူများကိစ္စိုက်တာမခံရရင်လည်းပြန်မနေနော်သူများကိစ္စိုက်ကိုယ်ကကိစ္စိုက်နေရင်လည်းပြန်မနေသူများကိစ္စိုက်ရခံနေရရင်လည်းပြန်မနေမခံရရင်လည်းပြန်မနေဘာကြောင့်လဲဘယ်လိုကနောက်တာလဲဆိုတော့ကာမေတုစာထဲမှာဆိုရင်ကာမေတုအနာပကဝါသူစီရလူချင်းနဲ့ကာမကုံစိတ်အဲ့ဒီစိတ်ကကိုယ်ဒုက္ခပြီးတာအာလုံးပန်းသမားတွေပြေးကြပါစေပန်းသမားတွေပြေးကြသဖြင့်တကယ်အရိယာပုဂ္ဂိုလ်ကြီးတွေကတော့တို့ကျူးညံ့လိုက်တာလေတဏ္ဏံခယမစ္ဆကဝိသင်္ခါရကတ္တစိတ်တံတဏ္ဏံစိတ်တံငါရဲ့စိတ်ရတဏ္ဏံခယမစ္ဆကကုန်ပြီလုံးဝမသက်ဆိုင်တော့ဘူးတဲ့ဒီတဏ္ဏံကာမနဲ့မသက်ဆိုင်တော့ဆိုတာနဲ့လုံးဝချမ်းသာတော့မေတ္တာတုံးထမှာဆိုရင်နာဟိဇာတုံးပါလေမေတ္တာတုံးနောက်ဆက်နေမှာလေနာဟိဇာတုံးပြီးတော့ဘုရုသမီးတွေအမြန်ရွတ်လိုက်နာဟိဇာတုံးကဘာတရားခုနလေးနောက်တစ်ခါပြိတန်နေနေကုန်မနေတော့ဘွာတကယ်လှုပ်ထားတဲ့တည်းနောက်တစ်ခါပြိတန်နေနေစရာအကြောင်းမရှိတော့နာဟိဆိုတာနိုးပေါ့ဇာတုဇာတိပြိတန်နေနေတဲ့ကိစ္စကဘာတရားကုံဆောင်တာပြိတန်နေနိုင်စားတဲ့ခဘတရားခုနာရီတီခုနာနောက်တတ်တာအတီနာအတီမရောက်တော့နောက်တစ်ခါပြိတန်နေနေကုန်မနေတော့နောက်တစ်ခါပြိတန်နေမနေရအောင်တက်နေတဲ့မြတ်တိလန်းဖြင့်ဖြူစင်တော်ကိုတမာတိဖြင့်ဒီကြည်တော်စိတ်ပညာဖြင့်စင်ကြင်နိုင်စွာသောအဋ္ဌဉာဏ်ကိုရအောင်ကျူးစမ်းပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားလူတရားမြတ်တွေရပြီးတော့ပန်းသမားတွေပြေအောင်ပစ္စုပန်မှာလည်းပန်းသမားပြေပါစေကိုယ်ရောနောက်မှာပန်းသမားတွေပြည်ပြီးတော့ချမ်းမြတွေဝေပြီးတော့နောက်ဆုံးနိဗ္ဗာန်ချမ်းသာတိုင်အောင်ရရှိခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်း
So tata logata luna jamadvi. Yaphaya itaya sedvi. Shyote nisa jina pozi. Nivana samya naivasi. Lova loda moha chaiwi. Imido maji madali. Nibha yam jang dra gaudiya dvi. Kava dida nya thompa naivasi. Kome geza weza doa tume gaya do pani no. Wikinza weza doa uzo tume gago gawi. Pani no nyala da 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 doa bongsa do alamo diana brida bongdra gondo di. Kome gani ve yao chong ki gong ho de. Wikin la gao la nye na yo na so chen so ji de go weza doa song sha pe jin yu. ตุเมกะนิพพานยองจองที่ก้องจิตะเมกินสิตังคีมังกูอุซงช่องเปี่ยวมัมมันยันโดไล่ตั้วไหนจะมาสีก้องตะติอะหังอิติตะก้องจิตตอเตียหอเสียอกะสียองนามะตะบอกจะนุติแลเวก้องเมกะนิพพานยองจองที่ก้องมโหเตวิงกะนะก้องนั้นเนนโยนะโซจินโซจิตะกูวิเวสะตะวันช่องช่างเผยจีนอยู่ ตุเมกะนิพพานยองจองที่ก้องจิตะเมกินสิตังคีมังกูอุซงช่องเปี่ยวมัมมันตุเมกะโกอานันทะเตยนะปะริตะอะภังตระก้องโตโกนิพพานยองจองที่ก้องโกก้องหมอนซัวโพสงปิไนล้วยเตยหอบอญุญญะซุซงมะนิเตอุเซงโกไรงะเลนิพพานยองจองที่ก้องโกก้องซัวไล่ตั้วไนเตปะกุติ โอเวยกวยยังกองซอมะตวยพี่ยาวาสิกองตะดีสาธุสาธุสาธุอานุปันธะญาติปี่ภิโรฉัญญะเวจาวาสิ